ဟိခဲ့တဲ့ရပိုင်းကကျွန်တော်တို့သတင်းကြလိုက်တယ်ဘူအေဆေးဝါတို့เนาะအစည်းအဝေးလုပ်ခံဒီမှာဘုံကျဲခံရတယ်ဆိုတဲ့သတင်းကလိုက်ပုံမှာတော်တော်ပြတ်နေတယ်ကျွန်တော်တို့တော်လေသတိတော်လေအသိအများရန်ကတ်နေဖို့တိတ်လိုပါတယ်တခါတလေမှာရန်သူကကိုယ့်ရဲ့မျက်စိအောက်မှာရောက်နေတတ်တယ်ကိုယ့်ရဲ့ဂျိုင်းအောက်ကိုရောက်နေတတ်တယ်အဲ့တော့ဒါကိုအများရန်သတိထားစေခြင်းတယ်ဂလန်ဆိုတဲ့သူမှာကောင်းမှမပါဘူးတချို့ဆိုတဲ့ကောင်းစီမှာအဆွဲမပါဘူးအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတက်တဲ့မျိုးကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာသူဒီကိုရိကြားထဲမှာ blending လုပ်ပြီးတော့ကိုယ်ရောင်ဖြောက်နေနိုင်တဲ့အနည်းဆုံးနေရာမှာရှိနေနိုင်တယ်ဒီလိုမျိုးလာပြီးဘုံကျဲသွားနိုင်တယ်ဆိုတာအတွင်းသတင်းပေါက်လို့ဆိုတာကိုကျွန်တော်ဒီနေ့ထပ်ပြီးတော့အသိပေးခြင်းလဲနောက်ကျွန်တော်တို့တောင်ပိုင်း PDF တိကိစ္စကျွန်တော်တို့နားနဲ့မဆန့်အောင်ကြားရတယ်အများကြီးပဲအဲ့တော့အဲ့တောင်ပိုင်းမှာတောင်ပိုင်းမှာ NUGD တောင်ပိုင်းမှာတကယ်တော့တတော်ကိုအခြေဆက်တယ်တို့ရှိတဲ့တောင်ပိုင်းမှာပဲကျွန်တော်တို့ရဲ့လူငယ်လေးတွေနော်အများကြီးလူဆွမ်းအရင်းမြစ်တွေဆုံးရှုံးနေတယ်အချိန်တွေဆုံးရှုံးနေတယ်အသက်ဘေးဘီတိုက်ပွဲဝင်ကျင်လို့လာနေတဲ့အချိန်မှာတို့ကိုဘာမှဖြစ်ဖြစ်မြတ်မြောက်မလုတ်ပေးနိုင်သေးတဲ့အပြင်မလုတ်ပေးနိုင်သေးတဲ့အပြင်အကကွယ်လည်းမပေးနိုင်သေးဘူး။ဒါကိုမြင်နေရတယ်။အဲ့တော့ကျွန်တော်ဒီနေ့တောင်ပိုင်းက LDF တွေ PDF တွေကိုလည်းဒီသတင်းစကားပေးခြင်းလဲ။ကျွန်တော်ရဲ့ညီရွယ်တွေ၊တူရွယ်တွေ၊သားရွယ်တွေများပါလိမ့်မယ်။အဲ့တော့တို့ကိုကျွန်တော်ဓာတ်ရင်ညွှန်ပြီးပြောခြင်းပါတယ်။နော်။သားတို့၊သမီးတို့ကိုယ့်ရဲ့မူလရည်မှန်းချက်၊ရွယ်ချက်ဘာလဲ။အပြောင်းမခံပါနဲ့။အဲ့တော့ကျွန်တော်တို့မြမစကားမှာဘာရှိလဲတက်မရှိရင်လက်နဲ့လွှမ်းမယ်အဲ့တော့ကိုကဒေါ်လာရေးလှုပ်ဖို့ဒီနယ်ကိုသွားခဲ့တယ်ဒီဒေသကိုသွားခဲ့တယ်စစ်တပ်နဲ့တက်ခဲ့တယ်ဟုတ်ပြီအဲ့ဒါဆိုကိုယ့်ရဲ့ရည်မှန်းချက်ရွယ်ချက်ကိုရပ်အောင်လှမ်းပါရပ်အောင်လှမ်းပါအဲ့တော့ဘသူကမလှုပ်ပေးလို့ဆိုတဲ့ဟာကိုစောင့်မနေပါနဲ့เนาะစောင့်မနေပါနဲ့ဘာကြောင့်လဲဆိုတော့ကိုယ်လည်းမြင်နေရတာပဲเนาะတချို့အဖွဲ့အစည်းတွေတချို့လူပုဂ္ဂိုလ်တွေမစွမ်းဆောင်နိုင်တာမလုပ်နိုင်တာတွေအများကြီးပဲဟာကိုကိုလည်းသိနေတာပဲအဲ့တော့ကိုကိုယ်တိုင်ကိုဘဝကိုကိုပိုင်နေကိုဘာကိုဆုံးဖြတ်ပြီးတော့เนาะဒီမှာဝင်လာတယ်တော်လန်ရေးအထွတ်ဝင်လာခဲ့ပြီးပြီဆိုလို့ရှိရင်အဲ့ဒီတောင်ပိုင်းဒေသမှာကိုဖြစ်ချင်တဲ့เนาะတိုက်ပွဲဝင်တာတွေတော်လန်ရေးလောက်တာတွေလုတ်ခွင့်မရဘူးဆိုရင်မြမပြည်အလဲပိုင်းကိုသွားပါစကိုင်းနယ်ကိုသွားပါမကွေးနယ်ကိုသွားပါနော်မန္တလေးဘက်ကိုသွားပါအထူးသဖြင့်စကိုင်းနယ်ကိုသွားလို့ရဒါကိုတိုက်တွန်းခေါ်အားပေးခြင်းနဲ့အဲ့တော့တောင်ပိုင်းကကျွန်တော်တို့ PDF လေးတွေကိုဒီသတင်းစကားကိုရအောင်ဖြန့်ပေးစေခြင်းနဲ့ကျွန်တော်တချို့ဟာတွေဆိုလို့ရှိရင်ကျွန်တော်ပြောမကောင်း line ပေါ်မှာပြောမကောင်းဘူးအဲ့ဒါကြောင့်ကျွန်တော်မပြောဘူးစိတ်ထဲမှာမကောင်းတာတွေရှိတယ်အဲ့တော့တောင်ပိုင်းကကျွန်တော်တို့ရဲ့လူငယ်လေးတွေအသက်ကိုပေးပြီးတော့နော်ဘဝတွေကိုစွန့်ပြီးတော့သွားတဲ့အချိန်မှာတို့ဘဝလေးတွေကဘလို့ဖြစ်နေလဲဆိုတော့အမိမက်သားရင်းနှဲငါကဲ့သို့ဖြစ်နေတယ်ဆိုတဲ့သတင်းတွေကျွန်တော်အများကြီးကြားတယ်အများကြီးကြားတယ်တချို့တွေအသက်တွေဘဝတွေပေးလိုက်ရတယ်ဒါတွေလည်းအများကြီးကြားတယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီသတင်းတွေကြားပြီးဒီလိုတွေသိလာတဲ့အခါမှာကျွန်တော်တို့ကပြောရမယ့်တောင်းဝန်ရှိလာတယ်ကျွန်တော်ကဥထုတ်ပြောတယ်နော်အဲ့တော့တောင်ပိုင်းမှာရှိတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေမြောက်ပိုင်းကိုသွားပါမြောက်ပိုင်းမှာကျွန်တော်တို့လုံလို့ရတာတွေလုံနေတာတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်ပြန်ပြောမယ်ကျွန်တော်တို့ပြည်သူတွေကဘာနေရာမှာအဓိကကြတယ်လဲစဉ်းစားမယ်ကျွန်တော်တို့ပြည်သူတွေရဲ့အဓိကကြတဲ့ဟာကထောက်ဖို့ကိုအားညာအားစိတ်အားငွေကြေးအားနဲ့ထောက်ဖို့အဲ့ဒီညာမှာအဓိကကြတယ်အဲ့တော့ပြည်သူသားအဓိကဆိုတာဘယ်နေရာမှာလဲငွေကြေးအပြင်ထောက်ဖို့လုပ်ရမယ်ငွေကြေးအပြင်ထောက်ဖို့လုပ်ရမယ်စိတ်ကြအားဖြင့်ထောက်ပို့လုပ်ရမယ်အကာအကွယ်ပေးရမယ်လုံခြုံမှုတွေပေးရမယ်အဲ့ဒါကျွန်တော်တို့ပြည်သူတွေရဲ့အဓိကတောင်းဝယ်အဲ့တော့တောင်ပိုင်းကရဲဘော်တွေမြောက်ပိုင်းအနောက်မြောက်ပိုင်းသွားပြီးတော့တာဝန်ထမ်းဆောင်လို့ရပါတယ်ဒ
ဒီတဲ့စကားကိုကျွန်တော်ပြီးကြတယ်အဲ့တော့ဒါမေးခွန်းတွေကိုကျွန်တော်ဖြေပြီးတရုတ်ရဲ့မြန်မာပြည်ပေါ်သဘောထားကိုသိကြတယ်တရုတ်ရဲ့မြန်မာပြည်ပေါ်သဘောထားဆိုတဲ့မေးခွန်းမေးထားတယ်ကျွန်တော်မိတ်ဆွေကျွန်တော်ဒီနေရာစဖြေပါပြီတရုတ်ဒီမြန်မာပြည်ကိုတနက်တစ်ချက်မှမဖောက်ဘဲနဲ့ကြုံပြုတ်ထားတာပြုတ်ကျင်တာပြုတ်ဖို့ကြိုးစားတာလောလောဆယ်စစ်ကောင်စီဒီအဆက်ဆက်အာဏာယူတွေအုပ်ချုပ်သွေးမြန်မာပြည်ဒီတရုတ်ကြုံမယ်အဲ့ဒါတရုတ်ရဲ့ယက်တီကြပါဆိုတော့မြန်မာပြည်ကလူစွမ်းအရင်းမြစ်တွေတွင်းထွက်ရေသနာတွေတက်တော်တွေရှိသမျှအရာအားလုံးကိုတရုတ်ဒီအလဲကားမှတ်တင်လူကျင်တယ်ကျွန်တော်ထပ်ပြောပါမယ်မြန်မာပြည်ကလူစွမ်းအရင်းမြစ်တွေနော်တွင်းထွက်တွေရေသနာတွေအားလုံးတရုတ်ကတရုတ်ပြည်သူသမ္မတနိုင်ငံကအလဲကားမှတ်တင်လူကျင်တယ်အလဲကားတော့အပြည့်မပေးဘူးနော်မှတ်တင်အဲ့လိုလူကျင်တယ်အဲ့တော့မြန်မာပြည်ကတောက်သုံးမကြတဲ့စစ်တပ်ကအုပ်ချုပ်လေတရုတ်ကြိုက်တယ်အသွုံးမကြတဲ့ကောင်တွေအာနာယူပြီးတော့တိုင်းပြည်ကြီးကနော်စစ်မီးတွေပို့ပြီးတော့တောက်လေတရုတ်ကကြိုက်လေတိုင်းသာစီလုံးညီညွတ်မှုတွေမဖြစ်လေတရုတ်ကကြိုက်လေကိုချင်းချင်းပြောင်းလဲလေတရုတ်ကကြိုက်လေဥဆောင်နေရာကိုယူထားတဲ့ကောင်တွေလူတွေထိုင်ကုန်တွေလုပြီးတော့နော်အရေးချင်းမဲ့လေသူတို့ကကြိုက်လေတရုတ်ကအရေးချင်းမဲ့တဲ့လူကိုကြိုက်တဲ့နေရာမှာစစ်ကောင်စီတခုတည်းကိုကြိုက်တာမဟုတ်ဘူးဒီအရေးတော်ပုံဘက်မှာဒေါ်လာရေးဘက်မှာနေရာယူထားပြီးတော့ထိုင်ကုန်ယူထားပြီးတော့เนาะယာတုယူထားပြီးတော့အရေးချင်းမရှိဘူးတာဝန်မဲ့တယ်ဆိုတော့တခိုးတွေဆိုတော့သူတို့ကပူကြိုက်တယ်သူတို့တွေဥဆောင်နေသေးဒေါ်လာအီးရရှေ့ရောက်မှာမဟုတ်ဘူးလေအဲ့တော့သူတို့ကပူကြိုက်တာဗောเนาะအဲ့ဒါတရုတ်ရဲ့ယက်တီကြပါပဲအဲ့တော့တရုတ်ဒီမြန်မာပြည်ကိုအသုံးချပါအဲ့တော့ကျွန်တော်တို့ကဘာကြီးမှာတရုတ်မှာမဟုတ်ဘူးဗျเนาะညံ့တဲ့ကောင်ခံရမှာပဲရှင်းရှင်းလေးပဲညံ့ခံမယ်ညံနဲ့အုံနောက်နဲ့စစ်တပ်ရတဲ့ခက်နိုင်ငံရေးမှာနိုင်ငံရေးကစားရတဲ့ခက်အဲ့လိုခက်ကိုရောက်နေပြီအဲ့တော့တရုတ်ကိုကိုကပြင်ပြီးတော့အော့စမတ်လုံနိုင်မောက်လို့တယ်တရုတ်ကိုအော့စမတ်လုံနိုင်လို့ရှိရင်တရုတ်ကိုကျွန်တော်တို့ကပြင်ပြီးတော့အားအဖြစ်ပြန်ပြောင်းပြီးတော့ကိုယ့်ရဲ့ကစားခွင့်အဖြစ်ပြောင်းလို့ရတယ်အဲ့တော့တကယ်ပြောကြချင်းဆိုရင်တရုတ်နဲ့အိန္ဒိယနဲ့မြန်မာပြည်နဲ့ကပ်နေတာဒီစိန်ခေါ်မှုချင်းချောက်မှုဟုတ်တယ်လို့တဖက်ကလည်းအခွင့်အလန်းနဲ့အခွင့်အရေးအဖြစ်လဲပြောင်းလဲအသုံးချလို့ရနိုင်တယ်ဘယ်သူမှမူတည်လဲကျွန်တော်တို့ပေါ်ပဲမူတည်တယ်မြန်မာပြည်ငြိမ်းချမ်းသွားတဲ့အချိန်ကျရင်တရုတ်နဲ့အိန္ဒိယကိုအသုံးချပြီးတော့ကျွန်တော်တို့တိုင်းပြည်အတွက်ဘယ်လိုလုပ်ကြမလဲဆိုတဲ့အကြံဉာဏ်လေးကျွန်တော်ပေးမယ်ထပ်ပြီးတော့အဲ့တော့တရုတ်ကမြန်မာပြည်မှာတော်လှန်ရေးဘက်မှာဥဆောင်နေနေဒိုင်းသာလနဲ့ကြိုက်တဲ့ဘက်မှာဥဆောင်နေနေပြည်တွင်းမှာအာနာလူလူအရေးချင်းမဲ့လေသူကြိုက်လေအဲ့လိုမျိုးကိုယ့်အချင်းချင်းဖြစ်လေသူကဂျပုကိုတစ်မျိုးပြောကိုယ့်ဒိုင်းသာလနဲ့ကြိုက်တဲ့ဘက်တွေကိုတစ်မျိုးပြောပြည်သူတွေကိုတစ်မျိုးဆက်ဆံနိုင်ငံတကာကိုတစ်မျိုးပြောနဲ့နီးပေါင်းစုံနဲ့တရုတ်ကကစားမှာပေါ့အခုလောလောဆယ်တရုတ်တွေကစားတာကိုကျွန်တော်တို့ကခံနေရတာခံနေရတာဆိုတော့ကျွန်တော်တို့ပြည်သူတွေညံ့လို့တော့မဟုတ်ဘူးတနက်ကင်ပြီးတော့အာနာလုထားကြတဲ့ကောင်တွေကြောင့်တနက်ကင်ပြီးတော့အာနာလုပြီးတော့အသုံးမကျတဲ့ကောင်တွေကြောင့်အဲ့တော့ကျွန်တော်တို့တိုင်းပြည်ကြီးရေတိမ်နစ်နေတဲ့ဘဝကနေပြီးတော့ခုနကမြေပြင်မှာအသက်ပေးတိုက်နေတဲ့ PDF တွေ LDF တွေ UG တွေဂျန်စီတွေသူတို့ကကဲတင်မှုစူးစမ်းနေတာဖြစ်တဲ့အတွက်မြန်မာပြည်ရဲ့အနာဂတ်ကသူတို့ရဲ့လက်ထက်မှာအဲ့တော့ယနေ့အချိန်မှာကျွန်တော်တို့တော်လှန်ရေးကြီးမှာဘဒုအရေးကြီးဆုံးလဲဆိုရင်ခုနက LDF တွေ PDF တွေ UG တွေဂျန်စီတွေအသက်ပေးပြီးတိုက်နေတဲ့သူတွေကျွန်တော်တို့ပြည်သူတွေမဟုတ်ဘူးကိုယ်တိုင်ဝင်တိုက်နေတဲ့ပြည်သူတွေဆိုရင်ဟုတ်တယ်ကိုယ်တိုင်ဝင်မတိုက်ဘူးဘေးကဝန်းရံယုံမဲ့ထောက်ပို့ယုံမဲ့ဆိုရင်ငါသာအဓိကလို့မထင်လိုက်နဲ့အဲ့ခုနကဒုတ်ကင်ဓာတ်ကင်နဲ့ကာသမားတွေကရန်သူလက်ကင်ဒုတ်တွေဖြစ်ဖို့များတယ်